is Radio NUG, the voice of National Unity Government of Myanmar, broadcasting for Myanmar Spring Revolution. Radio NUG is transmitting from shortwave 16 meter 17.79 MHz at 8:30 a.m. and 25 meter 11.94 MHz at 8:30 p.m. Myanmar Standard Time. မင်္ဂလာပါရှင်အမျိုးသားညီညွတ်ရေးအစိုးရရဲ့အသံထုတ်ဌာနရေဒီယို NUG ကိုမနက်ပိုင်း၈နာရီခွဲမှလိုင်းတူ၁၆မီတာ18.89 MHz ညပိုင်း၈နာရီခွဲမှလိုင်းတူ25မီတာ17.64 MHz တို့မှာဓာတ်ရိုက်ခံရနိုင်ပါပါရှင်မင်္ဂလာအပေါင်းနဲ့ပြည့်စုံကြပါစေအခုချိန်ကစပြီးရေဒီယို NUG အစီအစဉ်တွေကိုဓာတ်ရိုက်အသံလွှင့်ပေးနေပါပါရှင်မြန်မာနိုင်ငံသူနိုင်ငံသားအပေါင်းတဘာဝဘေးဆေးအနာရှင်ဘေးတို့ကနေကင်းဝေးပြီးကိုယ်စိတ်နှစ်ပါးဘေးကင်းလုံခြုံကြပါစေလို့ရေဒီယိုနေကြီးနဲ့ဖွယ်သားတွေကဆုတောင်းမြတ်တာပို့သလာရပါတယ်ခင်ဗျာအခုချိန်ရစပြီးပြည်ရင်းသတင်းများကိုတော့ຫນွေဦးမော်မှတင်ပြပေးသွားမှာဖြစ်ပါတယ်ခင်ဗျာ2024ခုနှစ်ဇန်နဝါရီလ9ရက်နေ့ရေဒီယို energy ပြည်ရင်းသတင်းတွေကိုတင်ပြပေးသွားပါမယ်ကျွန်မကတော့ຫນွေဦးမော်မှသမွေးပညာသင်တဲ့ကရင်ပြည်နယ်စီဗင်းရှောက်မြို့သမီးများအတွက်ဖွင့်လှစ်ပေးလျက်ရှိတယ်လို့ပြည်ထောင်စုဝန်ကြီးနော်စုစန္နာလှလှဆိုအသိပေးပြောကြားတဲ့သတင်းကိုတင်ပြပေးပါမယ်။သမွေးပညာသင်တဲ့ကရင်ပြည်နယ်စီဗင်းရှောက်မြို့သမီးများအတွက်ဖွင့်လှစ်ပေးလျက်ရှိတယ်လို့ပြည်ထောင်စုဝန်ကြီးနော်စုစန္နာလှလှဆိုမှဇန်နဝါရီလ9ရက်ဆိုရှယ်မီဒီယာကနေအသိပေးထားပါတယ်။ဝန်ကြီးဌာန၏သမွေးပညာသင်တဲ့ကရင်ပြည်နယ်စီဗင်းရှောက်မြို့သမီးများအတွက်ဖွင့်လှစ်ပေးလျက်ရှိပါတယ်လို့ဆိုပါတယ်။မြို့သမီးလူငယ်နှင့်ကလေးသင်ငယ်ရေးဝန်ကြီးဌာနဟာတော်လင်းကာလာတွင်ထိခိုက်နစ်နာခဲ့ကြသည့်မြို့သမီးလူငယ်နှင့်ကလေးသင်ငယ်များ၏ရုပ်ပိုင်းနှင့်စိတ်ပိုင်းဆိုင်ရာထောက်ပံ့ကူညီမှုနှင့်တုံ့ပြန်ကူစားမှုများကိုလည်းအားစိုက်လှူဆောင်သွားမည်ဖြစ်ပြီးပြည်내တိုင်းပင်ငယ်ကောင်စီများရပ်ဖက်ဖွဲ့စည်းများနှင့်ပူးပေါင်းအကောင့်ထက်ဖို့ဆောင်ရွက်မှုကို2024ခုနှစ်မှာအရှိန်ဟုန်မြင့်ဆောင်ရွက်သွားမယ်လို့လည်းဆိုထားပါတယ်ရှင်2023ခုနှစ်အတွင်းလူခွင့်ရေးဝန်ကြီးဌာနကနေကောက်ယူရရှိတဲ့လူခွင့်ရေးချိုးဖောက်မှုဆိုင်ရာဖြစ်စဉ်တွေကိုလူခွင့်ရေးဝန်ကြီးဌာနဖော်ပြအသိပေးတဲ့သတင်းကိုဆက်လက်တင်ပြပေးပါမယ်2023ခုနှစ်အတွင်းလူခွင့်ရေးဝန်ကြီးဌာနကနေကောက်ယူရရှိတဲ့လူခွင့်ရေးချိုးဖောက်မှုဆိုင်ရာဖြစ်စဉ်တွေကိုလူခွင့်ရေးဝန်ကြီးဦးအောင်မျိုးမင်းကဇန်နဝါရီ9ရက်မှာအသိပေးဆိုထားပါတယ2023ခုနှစ်အတွင်းလူခွင့်ရေးဝန်ကြီးဌာနကနေကောက်ယူရရှိတဲ့လူခွင့်ရေးချိုးဖောက်မှုဆိုင်ရာဖြစ်စဉ်တွေဖြစ်ပါတယ်လလန်းမမီခဲ့တဲ့ချိုးဖောက်မှုများစွာကြံခဲ့နိုင်ပါသေးတယ်ရတားပြည်သူတွေရဲ့အသက်တွေပဝါတွေဂုံသိက္ခာတွေပါဝင်နေတဲ့ကိန်းခဏန်းတွေပါလို့ဝန်ကြီးကဆိုပါတယ်2023ခုနှစ်အတွင်းမြန်မာနိုင်ငံအနှံ့ပြားမှလူခွင့်ရေးချိုးဖောက်ခံရမှုအခြေအနေများကိုလူခွင့်ရေးဆိုင်ရာဝန်ကြီးဌာနကစုဆောင်းကောက်ယူခဲ့ပါတယ်။အဲ့လိုကောက်ယူရမှလူခွင့်ရေးချိုးဖောက်ခံရမှုဖြစ်စဉ်များနဲ့ပတ်သက်ပြီးခိုင်မာသည့်သတင်းမီဒီယာများကိုစောင့်ကြည့်လေလာမှု online monitoring တို့မှတက်စစ်လူခွင့်ရေးချိုးဖောက်မှုဖြစ်ရပေါင်း4656ခုကိုကောက်ယူရရှိခဲ့ပြီးမြေပြင်ခြေနေနဲ့ဆန်းစစ်အတည်ပြုနိုင်သည့်လူခွင့်ရေးချိုးဖောက်မှုဖြစ်စဉ်စုစုပေါင်း659ခုကိုမှတ်တမ်းတင်သိသိထားနိုင်ခဲ့တယ်လို့ဖော်ပြပါရတယ်။ဆိုမှဖြစ်ရများတွေမှာအင်တာဗျူး၊ဓာတ်ပုံမှတ်တမ်းများပေါင်းရဲ့အချက်လက်များရရှိပြီးမှန်ကန်ကြောင်းခိုင်မာစွာအတည်ပြုနိုင်ခဲ့တဲ့ဖြစ်စဉ်ပေါင်း322ခုရှိခဲ့ပြီး IAM နဲ့နိုင်ငံတကာတို့ဖြစ်စဉ်165ခုပေးပို့နိုင်ခဲ့တယ်လို့သိရပါတယ်ရှင်။ပလောဝမြို့ရင်းရှိစစ်ကောင်စီရဲ့အဓိကနဲ့အမကန်စကခကိုတမတတရှေရန်တမဌာနချုပ်နှစ်ခုအပါဝင်ပလောဝကျောက်တော်ဆက်ရှိမိဝဗျူဟာကုန်းများမှကျန်းရှိနေသေးသည့်စခန်းများအားအပိသက်သိမ်းပိုက်နိုင်ရဲ့အတွက်ရခိုင်တပ်တော်အေအေမှပြင်းထန်ထိုးစစ်ဆင်နေတဲ့တရင်ကိုဆက်လက်တင်ပြပေးပါမယ်။စစ်ကောင်စီရဲ့ပလဝမြို့ရင်ရှိအထူးကနေအမာခံစခန်းကုန်းကြီးများဖြစ်ကြတဲ့စကခကိုတမတတရှေရန်တမဌာနချုပ်နှစ်ခုအပါအဝင်ပလဝကျောက်တော်ဆက်ရှိမိဝဗျူဟာကုန်းများမှကျန်းရှိနေသေးတဲ့စခန်းများကိုပြီးသက်သိမ်းပိုင်နိုင်ရဲ့အတွက်ရခိုင်တပ်တော်အေအေမှထိုးစစ်ဆင်တိုက်ခိုက်လျက်ရှိတယ်လို့ဇန်နဝါရီ6ရက်နေ့ညပိုင်းရခိုင်တပ်တော်အေအေမှအသိပေးဆိုထားပါတယ်။ဇန်နဝါရီ6ရက်နေ့တနင်္လာနေ့ပါရန်သူ၏စခန်းကုန်းများမှလည်းပလောဝမြို့နှင့်အနီးတစ်ဝိုက်သို့လက်နက်ကြီးများနှင့်ဆက်မပြတ်ပစ်ခတ်တိုက်ခိုက်ခဲ့တယ်လို့သတင်းရရှိပါရရှင်။ဂျပန်ကလေးမှမြန်မာမျိုးသမီးတို့ပျောက်ဆုံးနေ၍ဆက်သွယ်ရသူများရှိခဲ့ရင် Energy Representative Office Japan သို့ဆက်သွယ်အကြောင်းကြားနိုင်တယ်ဆိုတဲ့သတင်းကိုတင်ပြပေးပါမယ်။ဂျပန်ကလေးမှမြန်မာမျိုးသမီးတို့ပျောက်ဆုံးနေတာကြောင့်ဆက်သွယ်ရရှိခဲ့ရင် Energy Representative Office Japan သို့ဆက်သွယ်အကြောင်းကြားနိုင်တယ်လို့ဆိုပါတယ်။အရှိခဝခိုင်နိုတိုကျွန်းဆွယ်ဒေသကိုဗဟုပြုပြီးလှုပ်ခတ်သွားတဲ့ငလျင်ကြီးကြောင့်ဆက်သွယ်မြပျောက်ဆုံးနေသူ222ဦးရှိခဲ့တယ်လို့ယနေ့
ဇန်နဝါရီလ9ရက်နေ့မနက်9:00အချိန်မှာအရှိခဝခိုင် office website ကထုတ်ပြန်ကြေညာထားပါတယ်။အရှိခဝခိုင်မှာထုတ်ပြန်တဲ့စာရင်းမှာဝီချမ်မရှိစာတိုမချီနိုင်နေထိုင်သူတဦးအမှတ်စဉ်116အမည်စပယ်ဦးအသက်20ရန်မြန်မာမျိုးသမီးဟုယူဆရသူပါရှိလာတယ်လို့ဖော်ပြပါတယ်။ထို့ကြောင့်စပယ်ဦးနဲ့ဆက်သွယ်ရရှိသူများရှိခဲ့လျင်တော့၎င်းတစုံတရာအကူအညီလိုအပ်ခဲ့လျင်တော့၎င်း Energy Representative Office Japan Facebook Page သို့ဆက်သွယ်နိုင်ကြောင်းအသိပေးဖော်ပြထားပါတယ်ရှင်။အချင်းပြတ်စစ်ဘိုလ်ချုပ်စိုးရီလက်ထံမှာတမရဲဂုံသိခါဆိုတာလုံးဝမရှိတော့ဘူးလို့ဒေါက်တာတီဇာဆန်းဆိုလိုက်တဲ့သတင်းကိုဆက်လက်တင်ပြပေးပါဦးမယ်။ချင်းပြတ်စစ်ဘိုလ်ချုပ်စိုးရီလက်ထံမှာတမရဲဂုံသိခါဆိုတာလုံးဝမရှိတော့ဘူးလို့မင်းလေးလူလူတပိတ်ခေါင်းဆောင်ဒေါက်တာတေဇာဆန်းကဇန်နဝါရီ9ရက်မှာဆိုရှယ်မီဒီယာမှာတဆင့်ဆိုထားပါတယ်ဒီအာဏာယူအကျင့်ပြတ်စစ်ဘိုလ်ချုပ်ဇိုးရီလက်ထက်မှာမြန်မာတပ်မတော်ရဲ့ဂုံသိက္ခာဆိုတာလုံးဝမရှိတော့ဘူးဒင်းတို့ရဲ့ကပိုက်ဆောင်တက်ကြမ်းဖက်တက်လုံးလုံးဖြစ်သွားပြီဒါကြောင့်ခမရတို့ကျွန်တော်တို့တွေအတူလက်တွဲပြီးခစ်သစ်စနစ်သစ်တပ်မတော်သစ်တစ်ခုကိုပြန်လည်တိဆောက်ကြရအောင်များအာဏာယူကိုချိုးကြည့်ဘိုလ်ချုပ်ဇိုးတစ်စုကြောင့်အသေးခံအပြက်ခံကြမလားကို့အသက်ကို့ဘဝကိုကာဝယ်မလားခမရတို့တရားလေးပြန်စဉ်းစားပါလို့ဆိုပါတယ်လက်ရှိမှာဂျမစစ်ကောင်စီတပ်များဟာတရင်အလိုက်လက်နက်ချအညံ့ခံမှုများရှိလာပါတယ်ရှင်။နိုင်ငံရေးဆိုတာပူးပေါင်းပါဝင်မှုဖြစ်ပြီးစီယုံညှိနှိုင်းတာတွေရှိမယ်လို့ဩစတြေးလျကိုယ်စားလှယ်ဆိုလိုက်တဲ့အကြောင်းအရာကိုလည်းတင်ပြပေးပါမယ်။ဇန်နဝါရီ9ရက်မှာဩစတြေးလျကိုယ်စားလှယ်ဒေါက်တာထွန်းအောင်ရွှေကဆိုရှယ်မီဒီယာမှာခုလိုဆိုထားပါတယ်။နိုင်ငံရေးနိုင်ငံအရေးဆိုတာပူးပေါင်းပါဝင်မှုပါ။ပူးပေါင်းပါဝင်မှုရှိဖို့အတွက်စကားတွေပြောရမယ်၊စီယုံရမယ်၊ညှိနှိုင်းရမယ်၊ညှင်းခုံရမယ်၊အပေးယူအလျှော့အတင်းတွေရှိကြပါမယ်။ဒီအတွက်ချိန်ပေးရမယ်စိတ်ပင်ပန်းရတာတွေရှိပါမယ်လို့ဆိုပါတယ်။လက်ရှိမှာမြို့သားညီညွတ်အစိုးရဟာဖရဲချာတာတိုင်းရှောင်းလန်းနေပြီးတိုင်းသားတော်လိုင်းအင်အားစုများလည်းလက်တွဲပူးပေါင်းဆောင်ရွက်နေပါတယ်ရှင်။ရခိုင်ပြည်နယ်ကြောက်တော်မြို့ရှိတောင်ရှိတောင်ဗျူဟာကုန်းကြီးတစ်ခုလုံးမှာစကောက်စီတက်များတယောက်မကြံလက်နဲ့ချအငြင်းခံတဲ့တရင်ကိုတင်ပြပေးပါဦးမယ်။2024ခုနှစ်ဇန်နဝါရီလ6ရက်ညနေ9:00ခန့်အချိန်မှာရခိုင်ပြည်နယ်ကြောက်တော်မြို့နယ်ရှိတောင်ရှိတောင်ဗျူဟာကုန်းကြီးတစ်ခုလုံးမှာတယောက်မကြံမိမိတို့ထံလက်နဲ့ချအညံခံခဲ့ပြီးဖြစ်တယ်လို့ရခိုင်တပ်တော်အေအေကအတည်ပြုပါရယ်။ဒါအပြင်ရခိုင်ဒေသအတွင်းဗျူဟာကုန်းများမှကောင်းဆောင်များအနေနဲ့မိမိတို့ရဲ့စေတနာကိုနားလည်ပြီးစောလင်စွာဆုံးဖြတ်ချက်ချ၍လက်နဲ့ချအညံခံရန်ထပ်မံအသိပေးလိုက်တယ်လို့ဆိုထားပါရယ်။တဝက်တစ်ပြက်ကျန်ရှိနေသေးတဲ့တတ်မှတ်ထားသောဗျူဟာကုန်းများအလုံးကိုပြီးသက်သိမ့်ပိုက်ရယူနိုင်ရေးအတွက်ဆက်လက်ကြိုးပမ်းနေတယ်လို့လည်းရခိုင်တပ်တော်အေအေကဆိုပါရယ်ရှင်။ရန်ကုန်မှာဂျမစစ်တပ်စန့်ကျင်လှုပ်ရှားမှုပြုလုပ်တဲ့တရင်ကိုတင်ပြပေးပါမယ်။ရန်ကုန်မြို့တနေရာမှာချမ်းဖက်စစ်တပ်စန့်ကျင်ရေးတော်လှန်သဘုံလှုပ်ရှားမှုတစ်ခုပြုလုပ်ခဲ့တယ်လို့မရန်ကုန်ဒီမိုကရက်တစ်ဖောင့် MDF ကထုတ်ပြန်ပါတယ်။ချမ်းဖက်စစ်တပ်အတွက်နောက်ဆုံးအခွင့်အရေး2024လက်နက်ချညံ့ခံမလားအသေးခံမလားဆိုတဲ့စာရမ်းနဲ့စစ်မိတ်စာပုံစံတို့တရုတ်ဖော်ပြသခဲ့ပြီးချမ်းဖက်စစ်တပ်စန့်ကျင်လှုပ်ရှားမှုတစ်ခုကိုဒီကနေ့ဇန်နဝါရီလ9ရက်နေ့မနက်ပိုင်းမှာလှုပ်ဆောင်ခဲ့တယ်လို့သိရပါတယ်။ဒီမှာချမ်းဖက်စစ်ကောင်းဆောင်မြောင်းလိုက်တဲ့မိစာစစ်တပ်ငါတို့တော်လှန်သမားအလုံးက2024မှာမင်းတို့အတွက်နောက်ဆုံးအခွင့်အရေးပေးမယ်လက်နဲ့ချညံ့ခံမလားသိခံမလားကြိုက်ရလန်းကိုရွေးဆိုတဲ့စာသားနဲ့အာနာဖီဇန်တော်လန်ပုံကံလှုပ်ရှားမှုပြုလုပ်ခဲ့တာဖြစ်ပါတယ်။ဆိုပါလှုပ်ရှားမှုကိုမြန်ကုန်ဒီမိုကရက်တစ်ဖောင့် MDF နဲ့ Chiminite Networks KMD 18တို့ပူးပေါင်းလှုပ်ဆောင်ခဲ့တာလို့ MDF ကအသိပေးထားပါတယ်ရှင်။ခုတင်ပြခဲ့တဲ့သတင်းတွေကို Radio Energy သတင်းတောက်မင်းတီဟန်နဲ့ကိုခန့်တို့မှပေးပို့ထားတာဖြစ်ပါတယ်ရှင်။ဒီငွေဥတော်လိုင်းရေးမှာအကျန်းဖက်စစ်အာဏာရှင်တွေရဲ့ရက်စက်ကြံကြုံမှုကြောင့်အသက်ပေးခဲ့ရတဲ့ငွေဥသူရဲကောင်းတွေများစွာရှိပါတယ်ငွေဥတော်လိုင်းရေးမှာကိုယ့်ရဲ့ရှင်သွေးတူဦးဒါမှမိဘတူဦးဒါမှကိုယ့်ရဲ့အိမ်တော်ဘက်တူဦးဒါမှမဟုတ်လဲဆွေမျိုးသားချင်းအစရှိတဲ့ပြင်ဆုံးရှုံးလိုက်ရတဲ့ဒီမိသားစုရဲ့ဆုံးရှုံးမှုဟာဘာနဲ့မှအစားထိုးလို့မရတဲ့ဖြည့်သိမ့်လို့မရတဲ့ဆုံးရှုံးမှုတစ်ခုပါခရစ်စတော်အားလုံးကလည်းဒီဆုံးရှုံးမှုရဲ့အထွတ်စိတ်ထိခိုင်းတာချင်းခံစားကြရတာနာကျင်ခံစားနေလို့ပြီးပဲအသက်ပေးခဲ့ကြတဲ့မျိုးသူရဲ့ကောင်းတွေရဲ့မိသားစုတွေအတွက်ဘဝနောင်ရဲ့အစဉ်ပြေမှုဆောင်းရှောက်မှုတွေတစုံတရာလိုအပ်ပါတယ်။အဲ့ဒီတော့ယင်းဒီပေးဆက်ခဲ့ကြတဲ့သူရဲကောင်းတွေရဲ့ကိုသာအသက်ရှင်ကြံ့ရခဲ့တဲ့ကျွန်တော်တို့တွေကတာဝန်ကိုယ်စီရှိပါတယ်။
ကောင်းလိုင်းမှာမြင့်မြတ်စွာအသက်ပေးလှူခဲ့ကြတဲ့လူဦးသူရဲကောင်းတွေကိုဂုဏ်ပြုရလဲရောက်တယ်လို့ဒီသူရဲကောင်းတွေရဲ့ကျန်ရစ်သူမိသားစုတွေအတွက်လည်းတစုံတရာနှစ်သိမ့်မှုပေးရရောက်တယ်လို့လူဦးတော်လိုင်းရင်အောင်မြင်ဖို့အတွက်အထောက်အကူပြုရလဲရောက်တဲ့တို့လူဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်အစီအစဉ်မှာတက်အားသေး၍ပါဝင်ပေးကြဖို့အတွက်သူသူဖိတ်ခေါ်ပါရစေရှင်တော်လိုင်းရဲ့အတွက်အသက်ပေးလှူခဲ့တဲ့ຫນွေဦးသူရဲကောင်းတွေရည်စူပြီးတော့သူတို့ရဲ့ကြံရည်သူမိသားစုတွေအတွက်အထောက်အပံ့တစုံတရာဖြစ်ဖို့တို့ຫນွေဦးသူရဲကောင်းများအတွက်ငွေတိုက်စာချုပ်တွေကိုဝယ်ယူအားပေးရှင်နဲ့ဆိုရင်တော့ www.facebook.com/ourspringheroesfacebook page ကနေတက်ဆက်ဒါရိုက်ဝယ်ယူနိုင်ပါတယ်ရှင်ຫນွေဦးတော်လိုင်းရဲ့မှာမြင့်မြတ်စွာအသက်ပေးခဲ့ကြရတဲ့သူရဲကောင်းတွေရဲ့အမိပါတဲ့ဘွန်စာချုပ်တွေကိုအလူရှင်တွေရဲ့လက်ထဲကိုပေးပို့သွားမှာဖြစ်ပြီးတော့တော်လိုင်းအောင်တဲ့တနေ့NUG ကဘောင်းငွေတွေပြန်ထုတ်ပေးတဲ့အခါမှာတော့ဒီငွေတွေကိုကျန်းသူမိသားစုတွေရဲ့လက်ထဲရောက်အောင် PPTV နဲ့သက်ဆိုင်ရာတာဝန်ရှိဝန်ကြီးဌာနတွေကတာဝန်ယူပေးပို့ပေးသွားမှာဖြစ်ပါတယ်။အကယ်၍များကျန်းသူမိသားစုတွေနဲ့ဆက်သွယ်မရတာမျိုးဆက်ခံမဲ့မိသားစုဝင်တယောက်ယောက်မရှိတော့တာမျိုးဒီလိုကိစ္စမျိုးတွေဖြစ်လာမယ်ဆိုရင်တော့ဒီငွေတွေကိုကြားဆုံးသူရဲကောင်းတွေနဲ့သက်ဆိုင်တဲ့ကိစ္စရပ်တစ်ခုခုမှာထည့်သွင်းအသုံးပြုသွားမှာဖြစ်ပါတယ်။တော်လိုင်းရဲ့ကြီးအပြီးမှာကွက်ကွက်နေတဲ့အချို့သောမိသားစုဝင်တွေဟာပြန်ဆောင်ကြမှာဖြစ်ပေမဲ့ဘယ်တော့မှပြန်မဆောင်နိုင်တော့တဲ့မိသားစုဝင်တွေရှိနေမှာအသေးချာပါပဲ။တော်လိုင်းရဲ့အတွက်မြင့်မြတ်စွာအသက်ပေးခဲ့ကြတဲ့နေဦးသူရဲကောင်းတွေရဲ့ကြံရစ်မိသားစုဝင်များကိုအသက်ရှင်ကြံရစ်ခဲ့ကြတဲ့ကျွန်တော်တို့အားလုံးကဝိုင်းဝန်းဆောင်ရှားပါ။အားလုံးရဲ့တောင်းပါ။ကြီးတော့ဘောအောင်ဒီရင်တဲ့များကိုနားတော်တာဆင်ခဲ့ကြရတာဖြစ်ပါတယ်။ဆက်လက်ထုတ်လွှင့်ပေးမှာကတော့ဆက်သွယ်ရေးသတင်းချက်လက်နဲ့နေပြည်တော်ဝန်ကြီးဌာနရဲ့မြန်ဆန်ချိတ်ဆက်အောင်ပွဲအတွက် Federal Net Internet ကိုရအမည်ရတဲ့အစီအစဉ်ပဲဖြစ်ပါတယ်ခင်ဗျာ။သမီးတို့ရေသမီးတို့မလုပ်နိုင်အခုကဟုတ်လားဦးတို့ဆက်သွယ်ရေးသတင်းချက်လက်နေပြည်တော်ဝန်ကြီးဌာနချပေးတဲ့ Federal Internet အပေါ်မှာဘယ်လိုအကျိုးစီးပွားတွေဖြစ်တယ်ပြောပြပေးပါဦး။အဲဒီတော့ဆိုရင်လိုင်းရပါဘူး live နဲ့ data တက်ဖို့ဆိုရင် live share နေရာကိုတွားနေရတယ်ရှင်။တခါတော့လွန်နိုင်နေရတယ်ရှင်။ဟာကျောင်းကျောင်းနေဖွင့်တဲ့အချိန်မှာ live one နေ live one design တင်ရတာသင်ရသင်လို့ရတဲ့ဘူးရှိတင်လို့မရဘူး။โอเคเจซูอ่ะအခုလိုဖြည့်စားပြီးတဲ့အတွက်မင်္ဂလာပါညီမလေးအဲအခုကိုလိုမိုဆစ်ကချပေးတဲ့ Federal Internet ပေါ်အသုံးပြုရတဲ့အချိုးကျေးဇူးလေးတွေပြောပြပေးပါဦးအခုဆိုရင်တက်ကလိုတွေကဖွင့်လာပြီလေအရင်ကဆိုရင်တက်ကလိုကဖွင့်ပြီးဆိုတော့လိုင်းကမရတော့ပြီမှာတက်ရမလဲလို့စဉ်းစားနေရအခုလိုင်းရပြီဆိုတော့တက်ကလိုတက်ဖို့အဆင်ပြေတော့ပါရှင့်โอเคအခုလိုဖြည့်စားပေးတဲ့အတွက်เจซูပါဟုတ်ကဲ့မင်္ဂလာပါညီမလေးခုကိုတို့မိုဆစ်ဌာနနဲ့ချပေးတဲ့ Federal Internet ပေါ်မှာအသုံးပြုရတဲ့အကျိုးကျေးဇူးတွေတစ်ချက်တော့ပြောပြပေးပါဦးအဆင်ပြေတယ်အဆင်ပြေတယ်ဘုရဲ့ဒီမှာကျတော့လေလိုင်းနေရာဖြတ်ထားတာကကြောဘာသတင်းမှမရဘူးအခုကျတော့လိုင်းသုံးရတဲ့ခါကျတော့အဆင်ပြေပါတယ်သတင်းတွေပါတယ်ရတာပေါ့ဟုတ်ကဲ့ဟုတ်ခုလိုဖြည့်ချပေးတဲ့ကျေးဇူးပါဟုတ်ကဲ့ပါခုမင်္ဂလာပါမိုက်မင်္ဂလာပါမိုက်အခုကျွန်တော်တို့မိုဆစ်ဌာနနဲ့ချပေးတဲ့ Federal Internet အသုံးပြုရတဲ့အကျိုးကျေးဇူးတွေပြောပြပေးပါဦးFederal Internet အသုံးပြုရတဲ့အကျိုးကျေးဇူးကတော့အခုလိုမျိုးဟိုဒူတို့တွေဒီဒီခုလိုမျိုးရွာတွေမှာရောက်တဲ့ဒီခါကျတော့ဘာတွေမှဘယ်အကြောင်းအရာတွေမှနိုင်ငံဒီနိုင်ငံရဲ့အကြောင်းအရာဘာမှမသိတဲ့အချိန်မှာခုလိုမျိုး Internet ကလေးသုံးပြီးတဲ့ခါကျတော့နိုင်ငံတကာအကြောင်းအရာနိုင်ငံရဲ့ဒီနိုင်ငံရဲ့တိုက်ပွဲသတင်းတွေနောက်ပြီးတဲ့ခါကျတော့ဒီနိုင်ငံရဲ့ဒီအခြေအနေတွေသိရတဲ့ပြကြောင်မို့တို့တွေကကျတော့ဟိုလိုမျိုးဒီအကျိုးကျေးဇူးတွေရှိတာပေါ့တို့တွေမှာစိတ်ဓာတ်ခွန်အားတွေတို့ရလာတာပေါ့ဟုတ်ကျေးဇူးပါအခုလိုပြပေးတဲ့အတွက်
ရေဒီယိုအန်ယူဂျီရဲ့ညနေပိုင်းအစီအစဉ်များကိုဆက်လက်ထုတ်လွှင့်ပေးနေပါတယ်။အခုတခါတယ်လီကျမ်းမာကဗျာအစီအစဉ်မှာတော့ဒေါက်တာလီယိုနယ်လင်းထက်ရေးသားပြီးຫນွေဦးမိုးခန်းစာရုပ်ဖတ်တဲ့ရှင်းမြင်းဆောင်အမြင်ရတဲ့ကဗျာကိုနားတော်တာဆင်ကြားမှာဖြစ်ပါတယ်ခင်ဗျာ။တော်လိုင်းအသိပညာကဏ္ဍကိုဆက်လက်ထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။မြေမြုံမိုင်းနဲ့ကျဉ်ကျန်စစ်လက်နက်ပစ္စည်းများအန္တရာယ်တွေပေးခြင်းအမြင်ရတဲ့တော်လိုင်းအသိပညာပေးကဏ္ဍကိုနားတော်တာဆင်ကြပါအောင်ခင်ဗျာ။သမီးတို့သားတို့ရေမင်္ဂလာပါ။ကလေးတို့ကစားတဲ့အခါဘေးကင်းဖို့၊သွားရဲလာတဲ့အခါအန္တရာယ်ကင်းစေဖို့တော်လေးတန်စင်နဲ့ဥဥွေတို့ပြောပြမယ့်အကြောင်းကိုသေချာနားထောင်ကြမယ်နော်။သားတို့သမီးတို့ရေလေရင်ပြန်ဘုံကျဲတာအမြောက်တို့ဒုံးကြီးတို့ ਨੇ
ပြစ်တာခတ်တာတို့တော့ကြားဘူးကြတယ်နော်ဒုံဒုံနိုင်နိုင်ပြစ်တန်ခတ်တန်နေကြရင်လူကြီးတွေပုံခိုင်းတဲ့နေရာမှာငြိမ်ငြိမ်လေးပုံနေကြမှာလေသိတယ်မဟုတ်လားအားလုံးငြိမ်သွားလို့အပြင်းသွားလို့ရပြီကစားလို့ရပြီဆိုရင်လေသမီးတို့သားတို့ဘေးကင်းဖို့တတိထားရမှာနှစ်ခုရှိတယ်ပထမတစ်ခုကဒုံဒုံတိုင်းတိုင်းတနတ်တန်တွေမကြားရတော့လို့အပြင်းမှာသွားကစားလို့ရပြီဆိုလေကစားမယ့်နေရာကမြေကြီးနဲ့ဘေးဘီကိုတည်တည်ချာချာကြည့်ရမယ်နော်ဘုံဒီလုံးလုံးတွေတို့ငပြောဘူးဘုံဒုံကြီးတို့ကြည်စံအစနာတို့တွေ့ရင်လုံးဝကြိုင်မကြည့်ရဘူးယူမလာရဘူးနော်ကြိုင်လိုက်မှပောက်ကွဲတတ်တယ်အသက်သေးနိုင်တဲ့အထီတော်ဖြစ်တယ်လို့တတ်နိုင်သလားဝေးဝေးရှောင်ကြမယ်နော်ပြီးမှလူကြီးတွေကိုဘယ်နာမှတွေ့ခဲ့တယ်ဆိုတာသွားပြောပြနော်ဒုတိယတစ်ခုကမြေကြီးထဲမြုပ်ထားတဲ့မိုင်းတွေကိုသတိထားရမယ်။အဲဒါကိုမြေမြုပ်မိုင်းလို့ခေါ်တယ်။မြေမြုပ်မိုင်းတွေကနင်းလိုက်တော့မှထကွဲပြီးလူကိုအနာတရဖြစ်စေတတ်တာ။မြေမြုပ်မိုင်းမှာအမျိုးအစားနှစ်ခုရှိတယ်။တစ်ခုကနင်းမိုင်းအများစုကသံတို့ပလတ်စတစ်တို့နဲ့လုပ်ထားတဲ့နှုတ်စီဘူးပြပြလို့ဝိုင်းဝိုင်းနဲ့ဘူးလို့ပုံစံလေးတွေ။အရွယ်ကတော့အမျိုးမျိုးရှိတယ်ကွ။နောက်တစ်ခုလက်လုံမိုင်းဒါဟုတ်သားတို့သမီးတို့ပို့ပြီးတော့သတိထားရမယ်လက်လုံမိုင်းတွေကအချိုးရည်ပလင်းတို့ဆက်လိတ်ဘူးတို့အိတ်တို့အဲ့လိုမျိုးသမီးတို့သားတို့အိမ်မှာတွေ့နေကြပစ္စည်းတွေလိုပုံစံဖြစ်နေတတ်တာများတယ်။ကန်ချင်းစရာလေးတွေဖြစ်နေတတ်တယ်။ဒီတော့လမ်းပေါ်မှာအပြင်းမှာဘာပစ္စည်းပဲတွေ့တွေ့သွားမဆက်စုဘူးမသိတဲ့ပစ္စည်းဆိုကောက်မကင်ဘူးဟုတ်ပြီနော်။ဒုံကြီးတွေမြေမြုပ်မိုင်းတွေအကြောင်းသိပြီဆိုတော့ဘယ်လိုနေရာတွေကိုမသွားရဘူးလဲဆိုတာစက်နာထောင်ကြမယ်နော်။ဖြစ်တာခတ်တာတွေပြီးသွားလို့ခွေးတို့နွားတို့လိုအကောင်လေးတွေလဲနေသေးနေလဲသွားကြိုက်မကြည့်နဲ့နော်အဲ့ဒီလိုနေရာတွေမှာလဲမပေါက်သေးတဲ့ဘုံသီးတွေဒုံကြီးတွေကြီးစံတွေကျက်နေတတ်တယ်မိလောင်ထားတဲ့အိမ်တိုက်ပွဲဖြစ်ထားတဲ့နေရာစစ်တပ်ကစခန်းချခဲ့တဲ့နေရာစစ်ကားစစ်ပစ္စည်းဂူထောင်ပတ်ဝန်းကျင်နဲ့စစ်စည်းရိတ်ဂိတ်တွေနားလဲသွားပြီးတော့မကစားကြနဲ့နော်နောက်ပြီးတအားတိုင်းကြီးတွေဖုန်းတိုင်းကြီးတွေနားနဲ့တဓာရီနားမှာကစားတာမျိုးပြေးတာမျိုးမလုပ်ရဘူးကွ။အရေးကြီးဆုံးကတော့မိုင်းရှိတယ်ဆိုပြီးအနေရဲ့အချက်ပြထားတဲ့အမှတ်အသားတွေကိုသိထားရမယ်။အယိုးကောင်းပုံကြီးရဲ့အောက်မှာအယိုးနှစ်ချောင်းကိုကြက်ချေခတ်ထားတဲ့ပုံမျိုးပြထားလို့ရှိရင်မိုင်းနေဘုံနေရှိနေတယ်လို့ပြောတာ။ဒီတော့အဲ့ဒီနားကိုလုံးဝမသွားဘူးနော်။ဝါးရီတကိုင်းနေနဲ့ကာထားမယ်။ကြက်ချေခတ်ပုံစံလုပ်ထားတယ်ဆိုလေအဲ့ဒီတွေကိုလုံးဝဝင်မကြည့်ရဘူးနော်ဒါလေအနေရရှိတဲ့နေရာတွေကိုကာထားတာပြထားတာပဲကွကြောက်ခဲတွေသစ်သားတွေစုပုံထားတဲ့နေရာဆိုလေမိုင်းဘေးရှိနိုင်လို့ဝေးဝေးရှောင်ကြရမယ်နော်သမီးတို့သားတို့ရေကြီးစံတွေဒုံးကြီးတွေမိုင်းတွေနဲ့ထိမိရင်ကလေးတို့ခြေထောက်လေးတွေလက်လေးတွေဒဏ်ရာရနိုင်တယ်ခြေတွေလက်တွေဖြတ်လိုက်ရတာမျိုးဖြစ်နိုင်တယ်တည်တဲ့အထိတော်မှအနေရရှိနိုင်တယ်အဲ့လိုဖြစ်ရင်သမီးတို့သားတို့စိတ်ကြိုက်ဆော့နိုင်ဖို့မလွယ်တော့ဘူး။စားလဲကောင်းကောင်းတင်နိုင်မှာမဟုတ်ဘူး။စိတ်မြင့်စရာကြီးဟုတ်တယ်မလား။ဒီတော့နေတိုင်းနေတိုင်းသွားလာတဲ့အခါမှာတတိထားပြီးလမ်းကိုကြည့်ပြီးသွားရမယ်။ဘေဘီကိုလေ့လာမယ်။ဦးနဲ့ဒေါ်လေးပြောပြထားတဲ့မကန်ရတဲ့ပစ္စည်းတွေမသွားရတဲ့နေရာတွေကိုမှတ်မိအောင်လုပ်ထားကြမယ်နော်ကလေးတို့။ကလေးတို့ကလိမ်မာပြီးသားပါစကားနားထောင်ကြမယ်ဆိုတာဒေါ်လေးကသိပြီးသားကလေးတို့အားလုံးအနေရကင်းကင်းနဲ့လွတ်လပ်ပျော်ရွှင်နိုင်ကြပါစေရေဒီယိုနီဂျီမှာဆက်လက်တင်ပြနေပါတယ်အခုနောက်ဆုံးအနေနဲ့တော်လိုင်းဤတေဂီတာအစီအစဉ်ပဲဖြစ်ပါတယ် SSKD ရေးတာပြီးကိုညီကျော်မြမမြေထား CDM တို့ဦးသိထားတဲ့စက်ကောင်းပေါင်းလွမ်းမြည့်ရဲ့အမြင့်ရတဲ့တော်လိုင်းတေဂီတာကိုနားတော်တာဆင်ကြရမှာဖြစ်ပါတယ်ခင်ဗျာThank you.
long piao ya le kle a in we never me me di la kai ya le kle khu lo long ka ya de nia ma ka long down le re go wa ye pi a thong cha le bi le a long ni a long sai le go ya taji ya odan le ja ya dai sa kaung maung ji de yao ye no daung le go ba ga ti se ji yo awe bu da yong le sai mong mya na a du chao bian due mi dai luan ze ya mia pyo mi sa gao mong ji ga luan ye yi wei a lon ni a lon sai le go bian gai chi mi pi ya ta ji ya bo dan le ya ya dai sa gao mong ji de yao ye no dan le mo ga ba ga ti ze che yo awe du la yong le sai mong mia na a du ti ya tai a in le chaita kayabi pura soma tue ya chango bian tue mi dai duan ze ya mia pyo mi ye sa gong mong ji ga duan ye yue pura soma tue ya chango bian tue mi dai သောတာရှင်များခင်ဗျာအခုနားဆင်နေကြတဲ့ Radio UNG ရဲ့အစီအစဉ်တွေကို Radio Le Line ပေါ်မှာတိုက်ရိုက်နားဆင်နိုင်တယ်လို့ website youtube telegram facebook အစရှိတဲ့အခြားသော internet platform မျိုးစုံမှာလည်းမနေ့တစ်ကြိမ်ညတစ်ကြိမ်ပုံမှန်ထုတ်လွှင့်ပေးလျက်ရှိပါတယ် youtube ပရိသတ်များအနေဖြင့်လည်း radio ngg channel ဖြစ်တဲ့ youtube.com/@radiongg မြန်မာကိုဝင်ရောက် subscribe လုပ်ထားပြီးတော်လိုင်းရွတ်ထပ်ဖို့ဝင်ငွေများကိုတစ်ဖက်တစ်လမ်းကနေပါဝင်ကူညီနိုင်တဲ့အကြောင်းအသိပေးတင်ပြအပ်ပါတယ်ခင်ဗျာဒီကနေ့ကတော့ဒီညနဲ့ပဲ Radio NUG ရဲ့အစီအစဉ်လေးကိုခਿੱတရနာလိုက်ပါမယ်ရှင်။မြမစံတော်ချိန်မနက်၈နာရီခွဲနဲ့ည၈နာရီခွဲအချိန်မှာပြန်လည်ဆုံတွေ့ကြပါစို့။ Radio NUG ကိုမနက်ပိုင်း၈နာရီခွဲမှာလိုင်းတူ16မီတာ17.9 MHz ၊ညပိုင်း၈နာရီခွဲမှာလိုင်းတူ25မီတာ17.6 MHz တို့မှာဓာတ်ရိုက်ဖမ်းလို့နိုင်ပါပြီ။မြမနိုင်ငံသူနိုင်ငံသားတွေကိုစိတ်နှပြစမ်းမချမ်းသာလို့ဘေးကင်းလုံခြုံကြပါစေလို့ရေဒီယို NUG အဖွဲ့သူဖေတော်တွေကဆုတောင်းနေကြပါတယ်ရှင်။မြေသားမျိုးတွေအစိုးရရဲ့စက်တော်ရင်တရင်အချက်အလက်တွေကိုပြောင်းလဲချတာကထုတ်လင်းလို့ရေဒီယို NUG ဖြစ်ပါတယ်။ San Francisco Bay Area အခြေစိုက်မြမမိသားစုတွေနဲ့နိုင်ငံတကာကစိတ်နှာရှင်တွေအားပေးနေတဲ့ရေဒီယို NUG ဖြစ်ပါတယ်။အရေးတော်ပုံအောင်ရမည်